ုတ်တွင်ရဲ့ဖြစ်စဉ်ကိုလေ့လာတဲ့အခါမှာအကြောင်းတရားနဲ့ဆက်ဆက်ပြီးတော့လေ့လာရတာဖြစ်လို့ကံကြောင့်ဖြစ်တဲ့ယုတ်တရားတစ်စုစိတ်ကြောင့်ဖြစ်တဲ့ယုတ်တရားတစ်စုဥရုကြောင့်ဖြစ်တဲ့ယုတ်တရားတစ်စုအာဟာရကြောင့်ဖြစ်တဲ့ယုတ်တရားတစ်စုလို့အစုလိုက်ဒီလိုလေ့လာကြအဲ့လိုလေ့လာတဲ့အခါမှာကံကြောင့်ဖြစ်တဲ့ယုတ်တွေကဘဝမှာအစအဆုံးဖြစ်ကြတယ်။ကံကြောင့်ဖြစ်တဲ့ယုတ်တွေဘဝမှာအစအဆုံးအစအဆုံးဆိုရင်ကံကြောင့်ဖြစ်တဲ့ယုတ်တိုင်းအကုန်လုံးတော့မဟုတ်ဘူးလူသားတွေမှာကံကြောင့်ဖြစ်တဲ့ယုတ်တဲ့ကမ္မဇ္ဇကလ6စီးရှိတဲ့ထင်မယ်လူသားတွေမှာပထမကာယတတကကလဘာဝတတကကလဝိထုတတကကလလို့ဒီယုတ်30သာလဲပရိသေရိစိတ်နဲ့ပြိုင်ပြီးတော့ဖြစ်တယ်ဒီမှာပြမထားပေမဲ့လို့ဘုံအလိုက်တရဝါအလိုက်လို့ဆိုတဲ့အတိုင်းတချို့တရဝါတွေကြတော့စိတ်နဲ့ကံကထုတ်လုပ်လိုက်တဲ့နန္တရားနဲ့ယုတ်တရားဟာပြိုင်တူတပြိုင်နဲ့ဖြစ်လာတယ်ဥပမာမဲ့နတ်တွေတို့ကျမာတွေတို့ကြတော့တဖြည်းဖြည်းချင်းဖြစ်တာမျိုးမဟုတ်ဘူးပေါ့အဲ့ဒါမျိုးကြတော့ဩပပတိကတ္တတဝါတွေကြတော့တမျိုးပြောရပါတယ်ဒီမှာတော့အကြတဝင်းရှင်းပြီးတော့မပြောတော့ဘူးရုပ်အကြောင်းကိုဒီလေးအခြေခံပိုင်းဖြစ်သည့်အတွက်ကြောင့်ဒီဟင်းတော့ copy မှာဒီလောက်လေးပဲပြထားတာဆက်လက်ပြီးတော့ရုပ်ပိုင်းကိုလေ့လာစရာတွေအများကြီးရှိပါသေးတယ်နော်အခုတော့အခြေခံလေးတော့ရသွားပြီလို့ယူဆပါတယ်ဒီအခြေခံလေးရသွားပြီတဲ့နောက်မှာဆက်လက်ပြီးတော့လေ့လာလို့ရပါတယ်အထူးသဖြင့်အဘိဓမ္မာကိုလေ့လာတဲ့အခါအဘိဓမ္မထသင်္ကဟာကျမ်းကိုဥတည်ပြီးတော့မြန်မာပြည်မှာလေ့လာကြရတယ်အဘိဓမ္မထသင်္ကဟာကျမ်းကိုလေ့လာလို့ရှိရင်တော့အဘိဓမ္မာအခြေခံဟာတော်တော်လေးလုံလောက်တယ်လို့ပြောတော့တော့အဘိဓမ္မထသင်္ကဟာကျမ်းမှာအပိုင်းလိုက်အပိုင်းလိုက်တစ်ခုစီတစ်ခုစီရှင်းထားတာဖြစ်တော့ကြောင်းပြန်ပြီးတော့ပေါင်းစုပြီးတော့နားလည်ဖို့တော့လိုအပ်တယ်ပေါ့ပြန်ပြီးတော့ပေါင်းစုနားလည်ဖို့လိုအပ်တယ်အခုရုပ်ပိုင်းဆိုင်ရာတွေကိုခုဒီကနေ့ဟိုအပြည့်တက်ပြီးတော့နံပိုင်းဆိုင်ရာကိုဆက်လက်ပြီးတော့လေ့လာရုပ်နဲ့နံကဆက်ဆက်နေတာဖြစ်လို့အဲ့တော့ကံ့ညောင်ဖြစ်တဲ့ရုပ်တွေဟာတဘွားမှာပရိသေရိရဲ့ဥပက္ခစတင်ပြီးတော့နောက်ဆုံးသုတိစိတ်မှာဆုံးသက်သွားကြတယ်။အဲ့တော့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေလို့ဆိုရတယ်။စိတ်ဆိုတာစိတ်အားလုံးနင်းနီးပါပဲ။နေ့စဉ်ဘဝမှာယုတ်ကိုမထုတ်လုပ်တဲ့စိတ်ဟာဒီလူသားတွေအနေနဲ့ပြောရင်10မျိုးပဲရှိတယ်။ယုတ်ကိုမထုတ်လုပ်တာမြင်သည့်စိတ်ကြားသည့်စိတ်နန္ဒီစိတ်လျက်တိစိတ်ထိတိစိတ်ဆိုရယ်အဲ့ဒီစိတ်10မျိုးကလွဲရင်သူတို့ကတော့စိတ်ဆွမ်းအားတွေမှာရုပ်ကိုထုတ်လုံးနိုင်တဲ့အနေအထားမျိုးမရှိတော့အောင်အားပြုတ်နေလို့ဒီစိတ်တွေကရုပ်ကိုမထုတ်လုံးနိုင်ဘူးလို့ဒီလိုပဲမှတ်သားရပါတယ်အဲ့ဒီစိတ်10ခုနောက်အရုပဘုံမှာဖြစ်တာလူသားတွေအနေနဲ့မဟုတ်ဘဲနဲ့ဘုံသီးသဘုံမှာဖြစ်တဲ့၄ခုအဲ့ဒီ14ခုကလွဲရင်ကြံတဲ့စိတ်ပေါင်းအားလုံးဟာစိတ်ကိုရုပ်ကိုထုတ်လုံးနိုင်တဲ့စိတ်တည်းကြီးပဲလို့အဲ့တော့ရုပ်ကိုထုတ်တဲ့အခါမှာဒီထဲမှာထည့်ပြီးတော့မှတ်ဆရာကောင်းတာတော့လူသားတွေအနေနဲ့ပြောမယ်ဆိုရင်ပရိသေရိစိတ်ကတော့ရုပ်ကိုမထုတ်လုံးနိုင်ဘူးမထုတ်လုံးနိုင်ပေမဲ့လို့သူ့ကိုဘာဖြစ်လို့ဒီဖဲမပြစ်တယ်လေပရိသေရိစိတ်မှတပါလို့ဘာဖြစ်လို့ပရိသေရိစိတ်ကိုဖဲမပြစ်တယ်လေဆိုဒီပရိသန်နေစိတ်ကတရေကိစ္စဆောင်ရွက်တဲ့အချိန်သာသူကမထုတ်လုပ်နိုင်တာတခြားကိစ္စဆောင်ရွက်တဲ့အချိန်ကျတော့ထုတ်လုပ်တယ်ပေါ့ဒီစိတ်မျိုးကပဲပရိသေရိကိစ္စဆောင်ရွက်တာတခါသုတိကိစ္စဆောင်ရွက်တာတခါဘဝင်ကိစ္စဆောင်ရွက်တာတခါသူပဲဘဝရဲ့အစတခုဟိုဆက်ဆက်မှုပြုတ်ပြေးတဲ့အချိန်မှာပရိသေရိစိတ်လို့ခေါ်တာပဲအဲ့ဒီနောက်ဆက်လက်ပြီးတော့ဘဝ
ပြတ်မသွားအောင်ဘဝဆက်ဆက်ခြင်းရဲ့အကြောင်းဖြစ်တဲ့စိတ်အနေနဲ့ဆောင်ရွက်တဲ့အခါကျတော့ဘဝင်စိတ်လို့ခေါ်ပြန်တယ်။နောက်ဆုံးပဲဖြစ်တဲ့စိတ်ကျတော့သုတိစိတ်လို့ခေါ်ပြန်တယ်။ဒီပဋိသေရစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ဆိုတာတဘဝတာမှာလုံးဝတူညီတဲ့စိတ်မျိုးတာဖြစ်တယ်ပေါ့။လုံးဝတူညီတဲ့စိတ်မျိုးပဲဖြစ်တယ်။ တမျိုးတည်းတာဖြစ်တယ်လို့ဆိုလို့ဥပမာပဲပထမမဟာဝိဘက်စိတ်နဲ့ပဋိသေရနေလာတဲ့ပုံကိုယ်ဒီဘဝင်စိတ်ကလည်းပထမမဟာဝိဘက်ပဲသုတိစိတ်ကလည်းပထမမဟာဝိဘက်ပဲဒါနဲ့စပြီးဒါနဲ့နေမယ်ဒါနဲ့နေမယ်ဆိုတာဘဝတာတစ်ခုရဲ့ကန့်တတ်ချက်တစ်ခုလို့ဒီလိုပြောပါကြောင့်လို့ဆိုဒါကံကထုတ်လိုက်တာကံကနေပေးလိုက်တဲ့အတွက်ကြောင့်ဘဝတစ်ခုဟာပြောင်းလဲပေးလို့မရတဲ့အခြေခံစိတ်ကြီးတွ
Ayo didi wimalalu e moja ni de chema bawin sai lu kota be. Eri bawin sai ya di bu madi sai sura miuro maho fu bo doa. Tu sai ya ro ti de dodo. Action ni mishi u bimeka ayo ni ne sato mu mishi u. Yasi na na le ya ko sura ri ne ti ti bi do pite sai miu maho fu. Sai ku chan si ayo ni u dwe bi do pite sai le maho fu. Nago pong yei dai pshin ni de sai miu da le pshin de bo. Di tere di de che ma shu ta de ayo miu go be bo wen sai ma le be di pshin de. Now so suti sai cha ma le be di ayo wen tu a piang loe che mishi u lu so a ma di sai de a. Ero di piang loe che mishi de sai cha me da bo wa lu ko lu ya la ho. No more beyond where Chigan yet beyond where Dolashe, Bawadakulu, Columbiano. ญัสสิဆိုတဲ့အကြည်တက်ကိုလာပြီးတော့ထင်ဟပ်လာတဲ့အချိန်တိုက်ခိုက်လာတဲ့အချိန်မှာဒီသကုဝိညာဉ်စိတ်ဖြစ်တယ်လို့ပဲသူကဒီญัสสิအကြည်ကိုလာပြီးတော့ထင်ဟပ်တယ်လို့တပြိုင်တည်းလဲဒီမနောဒွါရလို့ဆိုရယ်မိုင်းဒိုးတွေမှာလဲသူရောက်လာတယ်ဒါကြောင့်မို့လို့ ဘဝင်စိတ်ဆိုရယ်မိုင်းဒိုးကိုလည်းသွားပြီးတော့သူကနှုတ်ပြီးသားဖြစ်သွားလို့စိတ်ဟာထားပြီးတော့ပွင့်လာတယ်လို့ဒီလိုပြောတာနော်ဒီမိုင်းဒိုးကိုဘုန်းကြီးတို့ကနိုင်ငံသားတွေသင်တဲ့အခါကျတော့ရှင်းလင်းလွယ်ကူအောင်လို့သူ့ကိုလူတွေရဲ့စိတ်အစဉ်မှာလိုင်းနှစ်လိုင်းပေးထားတယ်ဘလူးလိုင်းနဲ့ရက်လိုင်းလို့ဆိုပြီးတော့ဘလူးလိုင်းဆိုတာအပြာလိုင်းပေါ့ဒီလိုင်းကပဲတော့ဒီ အခြေခံလိုင်းလှုပ်ရှားမှုကင်းတယ်ပက်စစ်လိုင်းအခုပြင်မက်ကအာယုန်တစ်ခုဝင်လာလို့ရှင်အဲ့ဒီပက်စစ်လိုင်းကလှုပ်ပြီးပြတ်ထွက်သွားပြီးအက်တစ်လိုင်းပဲရောက်လာတယ်အဲ့ဒါကရက်လိုင်းအဲ့တော့ဘလူးလိုင်းရယ်ရက်လိုင်းရယ်နှစ်ခုပေးထားပြီးတော့စိတ်ကိုပုံသဏ္ဍာန်ဖော်ကြည့်တာပေါ့နော်ပြင်မက်ကအာယုန်တစ်ခုကဝင်တိုက်လိုက်တဲ့အခါကျတော့ဒီပတာရယုတ်ကိုတိုက်တယ်လို့ပဲ ဒီမိုင်းထိုးကိုလည်းလာပြီးတော့ထိခိုက်တယ်ဘဝင်စိတ်ကိုလည်းလာပြီးတော့လှုပ်တယ်ဘဝင်စိတ်ကိုလာလှုပ်လိုက်တဲ့အခါပြမအာယုရဲ့စွမ်းအားကြောင့်ပင်ကိုငြိမ်သက်ပြီးတော့ဖြစ်စဉ်လေးတစ်ခုနဲ့သွားနေတဲ့စိတ်ဟာနိုးထလာပြီးတော့ red line ပဲကိုပြောင်းသွားတယ်သူကပြတ်တောက်သွားတယ်ပြတ်တောက်သွားရင် Bowen line ne bian yau ta bian ne bo. Todo di blue line ne red line ha bian du ta bian ne dong ma pian nang gue ma siu. Sai su ra pero ma na ku biu ma pian bu lu su re ta ku jin ma pian de bo. Eri che gan pian de pe sit su re nyin te ni de di bowen sai de u ayo de gan ni wen tai lai de ka jia rong ma du ra. Lu sha bi yo pian dong ta bi ayo de gu yu re sai. Active mind ni paw la pi lo ayo atin ne lut lut twa de myin ne atan myin sia ayo ne lut lut twa de cha de atan ne lut lut twa de
Yare and Nane, Lolo Dware, Dila Yare, Yadane, Lolo Dware, Titu Musore, Ayumoma, Lolo Dware, Say Gura Surari, Net Lolo Dware, Sapiro de Lolo Dware. Now Pawada Kuma, Akulu, Say Dia, Lo Shavido, Jema Ayonine, a Lolo Nijar, Jema Ayoni, Lolo Mishibu Solosi, Pianin Yang De Dwabiana. So the safe senior, Mula Ayon the Kune, Mula Ayon Sura, but they gang up a day for one ma, Mingere Ayon the Kubu, Gan Ayon Mephese, Kamandame Ayon Mephese, Kadiname Ayon Mephese, Eddie Ayon the Kuku never to Duanita. So the Damaboguria Tao Dilo Yalas, a little Dilo Ya. Dimi Yarari, Ya Ibebo, for you, safe single. Now, Jarro Lila de Cantuila. Sipsia Sema Prosati de Coot Duani Dao, Chenian Satiha, Ti Duan Nayam Shoe. Pissin de Coopi, Satiha Coopi, and now Satiha Coopia Dore, and now Satiha Coopi, and now Satiha Coopia Dore. A Chenian Dinan Zoan Machida away. The Wibada Nanya Yama. The Sipsia Seni de Kuya, a neat Tabo Mata. The senior don't know most of it, no more solution. Say, dear, process the good emma, the good and the good. The names are Michita. She sent you to good be mother, now she sent the good at the elu. She said, God, now say good, the esra. Process dream at the rap, your mohu. She witty say, Gani, now witty say, she grew gani, now grew, she grew good, the elu, deliver your yap. Do I let crew line need? Crew line name, my dear. Full flesh to in a beta, need her shitable. Till a solo rabble. See, the lonely, you're a whole hulu. Till the war boy, I'm up. Nandia Hale crew life and need it, Yodia Hale crew life and need it. Till you, oh, Debo, no? At all, good. Gamza Yodia, the water, my pet the Louvre. Say, does I Yodia, Piazza, I don't say. Ludari in the Bioy. But either he say be a car, but when say sura lare. But when say be a car, active mind a lare. Luwa salima. Eddie, but tomorrow's own, but either he say no ma. The but either he say lea, do look be doare a carjaro, do a poen say. So was it? Yoma manager loaded a bogua, a yodeca do manager mahodo, no? A low loaded a loaf shed arrival. But tomorrow's own, do loaned a logisa would chibi or do. Manager look hobby mellow. A yoda kaja do a manager hodo. Adam Yolobe, the Pawada ku sasa be a chain lima da do breathery say lukora, petit tandisura, relinking consciousness. Relinks, petisura, re tandia link, relinking consciousness look, Father Janisija. Pawana ku piamadwa on sasa de say look. Sazon Pawama, a sabure say. Restart the lule pionine. Pian di salida, what no? Poadaku, pian sapi, say, breathe, say, look, call it. Era du gaysaga, sate gaysaza, the carve loam. Now the car, pieta say, jar, dua. Dua sasa de same hodo, dudia say, yaude kaja. Sasa de mo, same hobu, a ladu, pian mira pieta kajara. Du jaro, poinga lo collida. Poinga, sir. Continental English Padabjane. Continental sa celebrity of Chipola say. The Ione Sabi Dwarese. And also say Sam Jatwan animal. Sabi Dwadi say. Do the Deshi Vodre Taugu Chidoja. But why say Sabi Japu? A Jonaku Chidi Dajang. But Winga Go Yamaria. But Win say Lu to look all like that. But Winga. But what Sasamu, the Kune de Ku, but what Biamadoja jumped at the city? And on Minda Prosatia, active my impian light, the person my impian light, active my best in my adder, my best in my neighbor, Bawama, Bone Chair Vito Jimese, Blue Line, Red Line, Blue Line, Red Line, the Line Line, Pion Luevido, who easy the Yidalu, Yai Jimese solution now. Chili, Nalona Haleve. Cone, no need him, yenny other loo. Acting my yaw, Lucian, the person my yaw, yay, daughter, sir.
ไอ้ปลายนี้ดิโกสึกกูตะยุบพอพี่รอปုံพอไปไหนมั้ยဆိုလို့ရှင်เนาะဒီလိုပုံစံမျိုးပဲမြင်ရမှာပါပဲအဲ့တော့အဲ့ဒီဘဝင်ကဆိုတဲ့စိတ်ကလေးကလည်းရုပ်ကိုထုတ်လုံနိုင်စွာရှိတယ်သူကလည်းရုပ်ကိုထုတ်လုံနိုင်စွာရှိတယ်ဒါကြောင့်မို့လို့အဲ့နေတဲ့အချိန်မှာလည်းပဲဒီစိတ်ဆစာရုပ်တွေကိုပရိသေရိစိတ်က ပရိသေရိစိတ်ကတော့ပထမဆုံးဖြစ်ရတာမို့သူကထုတ်လုံနိုင်စွာမရှိဘူးပထမဘဝင်စိတ်ကနေစပြီးတော့အခုပြောတဲ့ထုတ်လုံနိုင်စွာရှိတဲ့85မျိုးသောစိတ်တွေကသူဖြစ်လိုက်တိုင်းဖြစ်လိုက်တိုင်းစိတ်ကလေးတွေကိုထုတ်သွားတယ်သူကရုပ်ကလေးတွေကိုထုတ်သွားလေရုပ်လေးတွေကိုဖြစ်စေတယ်အဲ့တော့စိတ်အခြေအနေပေါ်မှာကြည့်ပြီးထုတ်လုံတဲ့ရုပ်ရဲ့တန်ဆွမ်းမှုမတန်ဆွမ်းမှုကဒီလိုလာတာဟုတ်ဒါကြောင့်
sẽ gặp thâu lâu để yêu vào này nhiều nhiều ngày ngày cha mà gì mà biết sau này yêu nhiều chuyện là ra đấy. Đã cho một thì sẽ ra yêu để vụ trong biểu bì đó. À cụ bố sinh đâu có nào lo cha mà đó là đủ phá rỡ rồi đó. Đã cụ biết rồi về bố sinh con ba ba lo cha mà gì con đó là đủ rồi đó. Sinh này yêu hả sát sanh niệm bồ tát bảo pháp gia. สึกกะจีนูပြီးတော့ปูบันเนสိတ်တွေกินตัวပြီးဆိုရင်အဲ့ဒီปูบันเนสိတ်တွေကနေထုတ်လိုက်တဲ့ယုတ်လေးတွေဟာလည်းပဲปูบันမှုกินပြီးတော့လမ်းဆန်းတဲ့ယုတ်ကလေးတွေဖြစ်လာအဲ့ဒီယုတ်တွေကဆက်လက်ပြီးတော့များများကြီးတိုးပွားသွားလို့ရှင်ခုနပูบันเนยုတ်အခြေအနေတွေဟာယောနေသွားပြီးနောက်ဆုံးမှာလမ်းဆန်းတဲ့ဟက်ဒီမတာတွေကเนาะจำมาတဲ့ယုတ်အခြေအနေဟာဆက်ပြီးတော့ဖြစ်သွားသည်အတွက်ကြောင့် จำมาตัวอะไรลูกที่รู้สึกจำมาตัวอะไรฮะยุคเนี่ยนั่นเนี่ยสัสสัมมุติที่รู้ชื่อเนี่ยบ่อีโพสต์ตรงนี้นาเลยอะไรเนี่ยจำมาตัวอะไรรู้สึกฮะสิกูอะป่าวเวนี่มาพี่สิกูอะสิกแท้มาอัตตะเตยอดิผิดลาพี่တော့โพสต์คนบามาป่าได้ไปติตันโพสต์นี่ปัตตริตันโพสต์นี่กูเยสิกสินเนี่ยมาผิดลาพี่ဆိုရင်သူတို့ก็ထုတ်လိုက်တဲ့ ยุคกะมาจำมาตันซ้อนเนี่ยอยู่ดิဖြစ်လာပြီးတော့နေကောင်းจำมาตัวတယ်လို့တိတိကျကျသာတမန္နာယုတ်လေးเนี่ยဖြစ်သွားတာဒီလိုတော့မဟုတ်เนาะစိတ်ซ้อนอ้าดิရဲ့ซ้อนซ้อนဆောင်မှုကြောင့်ยุคတွေဟာจำมาตัวတယ်တဘောအဲ့တော့မြတ်စွာဘုရားจำมาကြီးမကောင်းတဲ့အခါတို့ရှင်မဂတ်တဘာတို့ရှင်မောကလန်တို့จำมาကြီးမကောင်းတဲ့အခါတို့ဘုဆင်တုတ်ကိုနားတယ်လို့ဆိုတာ ဒီဘုဆင်ရဲ့စွန့်ရင်တတ္တိတွေကိုယ်တဏ္ဍာမှာဖြစ်တဲ့ဘုဆင်တရားတွေရဲ့အခြေအနေတွေကိုမြတ်စွာဘုရားကိုယ်တိုင်ကလည်းသိရှိတယ်ရှင်မောကလန်တို့ရှင်မဂတ်တဘာတို့သူတို့ကိုယ်တိုင်ကလည်းပဲရှိတော့ဒီတရားကိုနာရင်နာရင်နဲ့သူတို့စိတ်တွေကဒီလမ်းဆက်လာတဲ့အခါမှာယုတ်တရားတွေကလည်းလမ်းဆက်လာလို့ဒါကြောင့်မို့ကျမ်းမာသွားတယ်လို့ဒီလိုပြောတာ။တင်ညာဆေဝါတရားကိုနားလဲရလို့ ခီရိမန္တန္တမထေမြဟာကျမ်းမာသွားတယ်ဆိုတာလေဒီသဘောပဲသူသိကျင်နေတဲ့သဘာဝတရားတွေသူမှတ်နေကြသဘာဝတရားတွေရသော်ဘုရားထံကကြားနာလဲရလို့မှတ်သားလဲရလို့သူ့အစိတ်အဆင်ဟာဒီခြေလင်းပြီးတော့လာတဲ့အခါကျတော့အဲ့ဒီစိတ်တွေကထုတ်လုပ်လိုက်တဲ့ယုတ်တရားတွေဟာလည်းခြေလင်းလာတယ်လို့အဲ့တော့စိတ်နဲ့ယုတ်နဲ့ဆက်ဆက်နေတယ်ဆိုတာအကြမ်းမြင်အပြင်ပြောမယ်ဆိုရင် လူတယောက်ဒေါသဖြစ်လာပြီဆိုလို့ရှိရင်ကြည့်လေသွေးရဲ့အခြေအနေကမျက်နှာမှာလာပြသွားတာတက်ထုတ်လိုက်တာပဲဒါဒေါသကထုတ်လိုက်တဲ့လူတယောက်ဟာမျက်နှာမှာသွေးရဲလာတယ်မျက်မှောင်ကုတ်လာတယ်နော်စိတ်ဆိုးလာတယ်ဆိုလို့ရှိရင်လူတယောက်ရဲ့မျက်နှာအသွင်ပြင်ဟာပြောင်းသွားတယ်ဘယ်သူကပြောင်းစေတာတုံးဆိုစိတ်ကပြောင်းအဲ့ပြောင်းလာတဲ့အားဟာစိတ်ကထုတ်လိုက်တဲ့ရုပ်ပဲတကယ်လို့ဆိုတော့ အတန်လဲဒေါသထွက်နေတဲ့အတန်နဲ့တာမန်အတန်မျိုးဟာမတူဘူးပေါ့ဒေါသထွက်နေတဲ့အတန်ကနေထုတ်လုပ်လိုက်တဲ့အတန်တက်ဟာရိုးရိုးအတန်တက်နဲ့မတူဘူးလို့ဆိုတော့စိတ်အခြေအနေပေါ်မူတည်ပြီးတော့စိတ်တစားယုတ်တည်းရဲ့ပြောင်းလဲမှုတွေဟာလည်းပဲတတဝါတွေရဲ့အတန်တမှာထင်ရှားရှိနေတယ်ပေါ့လောဘရှိတဲ့အခါမှာလောဘကြောင့်ထုတ်လုပ်တဲ့ယုတ်ကတမျိုးဒေါသကထုတ်လိုက်တဲ့ယုတ်ကတမျိုးမောဟကထုတ်လိုက်
Say Tolo Mugoma, Moody Bido, Ludia Yo Cheney, Pion Le Moody, Senior Dona Chilu, Thin Nipo, Erago, Solora, Do Ye, Gamasa Yo Dima, Dika Baron Solosi, Indivisible Lose, Awi Nebo Gayo Shiku, Awi Nebo Gayo Shiku, But we are all days all while. One kind of rather or salus, the Yoshiku. Now be that Dayo. Dayo Sikara Dave. Siku told me, go good told me. That Dayo told their Kamale, Dari net to a video told him. Era dea grew like Tishida Shadow. And then she need beyond the way. Narakala Huda Muruda so a yoke, a chain in a tabby of Yome solution. Say there's a yoke, say there's a collapse of Vito. Pitamata thing, I jam up yatara, chom you yatarebo. Poyo di Mara erario, my yatora, no? A genuine thing, Hamo. Get it up. Say, Mandam Yaha, say Daiha. De Boye sat pretty now she, Patrama Poin say, Uba Kanama Savi. Sudi say tea Uba cana daima, say the Zayoga pit. Sika Nega Bioga de Lu, come and be do. Madalu loyal. Don't say cancer. Say chill like that, but a man say come have it, got yogurt car at two toilet. Oh, a John Diaga, Bob Borgia, a Joe Diago, Chechen Pussy, nine the lalu. Dido. Tolo deha, cheche, mimin, tavadi, a jute ya on, low nine the la loser. Tawawadima, low nine is why that did she. Ubo mame, the piano mealy, si mealy, tonai de kama. Si mealy is how ya move, limio ludon, pop yatare, the pianipjet. Pelu limio rose, eh? Si mealy, tony lightan at the vine, a linle, yaw lare, a mong le, piao dare. Visa le tu daidaya consolare, si le daidaya candare. Oh, delija, the Vianipse delude, Rusura. Ero a jammy avian biomasui, a lay out a net mong biota, the Vianepe. Tago biota, the hazard up is yours, Vianupilla, Vianupit. Ero say, singly a lepilla light and at Vianet toad. The pitime tata tata toda, dua. No, to Uba lay down at a vine, Jogo Toby Dabe. To Muipo Lim, Muipo Jane. To got Chippo Lare, Yodi Alebe, Palare, look to do Solurabo, no? Dayamo, the hazard up, busy or born together, and I hope you're up. The hazard up condition, if I knew Toby da. Say that, say the Dika, Tama. Say that, the Motanana, Rubana. Dasa da pisi na pisio. Say that, say the diga dama. Say, say the de suri, de ariha. Say that the motana na. Say jump, chipolare, rubana yoduah. Dasa da pisi na, dasa da pisi at the deep, pisio, bakargo, jizubu ware, lusa, di house, solo. Say sura, say the kure, chita, say lupiola, and say the de le pares rautu. Nale yamabo. Eriva. Sika, two pialaitan at the vine, say jump at the series I owe you, Pianu Toby, Tao Solure, the hazard of Bissina, Bissio, Sophia. Erima, Sudi say tea, Ubakanama, say as I owe you, Pierce women. Yahanda do ye, Sudi say general, say as I owe you, Pierce Ulusura, Sudi say ha. Now so, I say yaw the dredger. Yahanda diva, not a piani muipa mamma, the dredger. Yana rea suti se kura, se desa yukum, tolo pulu, teru sura po. De som ji dualushin, se desa alo, se desa yuk alo ha, badu ye se desa yuk pep se pi. A shengi li lao ne, se chok dwara ne, du le chok dwaya. Tu ye te dango na ne, du chok dwara lo, teru sura po. No? Geda se desa yuk ne patata. Nama donjaro, utu di, utu sura, di zota kubyara. Utu di, Mimi e Tikanama Savi Tikanama Savi. That's it, then met Tana Namulo Mabe Uduza Yogu, Pissi,
Urusura yope, temperature, disorder, abu ee. Eri urusure disorder ha. Tune pshipo pshipet, yodi reba. Tu pshila be reno, pshipshin cheno dua yod, yogum tolo nine deu. Pshipshin chema, yoga pshipshin chema, arm shiu. Yadi nere chema, ashi. Tikanama, ashi elebio. Ubakanama, seilu, amagamu, tiganajama, yodia, agone, tajamu, udu di, mimi, tikanama savi, tashi, temetana, namulo mabe, temeria, tanamaleve, udua, pisse, uduzango pisse. Uma ludari ne pioma solution. Breathe in a piano pielare, Kamazayo de ma, Kamzayo donzer suretame, udu par. Disorder par. Eri disorder di. Tu pchika savido pchita. Breathe say uba canama du sapchita. Eri pchipchino uduzayogum tona. Peja endu a tona in a soya da disa yaronzo. Breathe say ye tikanajara du yado. Rabri thiri say ye tikanaga ni savido, uruzayo sapsi doabi. Emdama do down it. Short moment leave it. Very short moment. Tikana so de tebe. Very short moment. Rabri thiri uba pshede kai klima romatolo nine de u. Do tikana yau de chena savi, uruzayo de u celebido muifabi, pshisi doabi. Do ye tikana rain, tikana rain maduga. ထုတ်လို့သွားတယ်လို့ပြောဆိုလိုတာပေါ့တဘွားတာကုံဆုံး၍ရုပ်အလောင်းပြမှုအထိဆက်လက်တည်ရှိသည်စာဥဒ္ဒဇယုတ်တွေဟာသူကသူထုတ်လို့ပြီးသွားလို့ရှိရင်လူသားတွေမှာဒီဥဒ္ဒဇယုတ်ကများတယ်ကြီးထွားလာတယ်ကမ္မဇယုတ်တွေကမ္မဇယုတ်တွေကိုရံပြီးတော့ဖြစ်နေတယ်ဥဒ္ဒဇယုတ်တွေဟာအကျံပတ်တည်လို့ပဲလူတွေရဲ့ခန္ဓာကိုယ်မှာပို့ပြီးတော့များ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 လာတယ်ပေါ့ အဲ့ဒီများများလာသည့်အတွက်ကြောင့်လူတယောက်ဘဝတစ်ခုမှာတည်ဆုံးသွားတယ်ကံကုန်သွားတယ်ကံကုန်သွားလို့စိတ်တွေလည်းနန္တရားတွေလည်းမရှိတော့ဘူးလို့ဆိုတဲ့အချိန်မှာဒီဥဒ္ဒဇယုတ်ကြံတယ်ဒါကြောင့်မို့ရှေးတုန်းကနာရေးကြံကြောညာမှာဥဒ္ဒဇယုတ်ကလကိုဆိုတာပါသေးတယ်ကြံရင်တော့ဥဒ္ဒဇယုတ်ကလကိုဘယ်မှာသိကြပါမယ်မြုပ်နှံပါမယ်ဆိုတာဥဒ္ဒဇယုတ်ကလလို့ရှေးတုန်းကအဲ့လိုသုံးနေရှိတယ်န
ดูเรื่องจ้ะเรากำซ่าอยู่เดี๋ยวอุรุษาอยู่เดี๋ยวปูอาการละอาการนี่ด้วยจ้ะตีเรื่องกันอุรุษาอยู่จริงจริงเนี่ยหัวหน้าพี่ก็นั่นที่จ้ะเราอุรุษาอยู่กับเราจีโอ้อาเมกาวกำซ่าอยู่กับล้วนชงได้แต่จะว่าจ้ะเราตัวตีไล่ทางเนี่ยเดี๋ยวใหญ่เนี่ยมีดอกคลีนยิงตัวเดียวตัวมาหน้าพี่มามาตาช้าอะไรหรือเล่มสิวเต็นยังเล่มสิวแต่จูเซ่เล่มสิวไอ้หน้าพี่ยาวเด็ก ตีไล่ถ้าเปล่าตัวเราไปตัวลูกพี่จ้ะเราเอลูมโฮที่อุรุษาโยจีดิจันนี่ที่จะจังได้ยินพี่นี่อย่างนั้นพี่อันพี่เราสุดแล้วเนาะแต่จะมาอุรุษาโยหาเด็กยาวมาจากกัลลิวราสตีวิลองอมเชติที่เอาที่อุรุษาโยเสสเสหตัวนี่เลยลูกที่เราพิจารณาอุรุษาอาหารซาโยสุระ แกคนนั้นอุรุษาโยสุราเลยแต่ชาเรมบุปัทวียาวดีโซวายโยตัวมีด้วยนี่เลยวันนั้นการนาราตาอ้อซาอินดิเวสิเวชิกุเวอินดิเวสิเวชิกุเวอุรุษาโยอัตชักลายโยชิกุเวตัวเราโยยเอชิวอุรุษาโยแต่ข้าอาหารสุราอ้อซาหุบจาร์เอริอ้อซาดี มิวชาปีวันเดือนยอดีมาสามีอาราซาโยกุพิเศษเดี๋ยวส่งจีก็ชงยิ่งอีอาราซาโยกับอาซาอาราเด็กคือเป็นแม่กับอาราเด็กคือมิวชาไล่เด็กขาจาโรอัดเวงอ่ะอ้อซาดันเนี่ยกามาซาอ้อซาดันเนี่ยเป็นแม่กับลาเร่ที่อ้อซาดันดูที่เนี่ยคือปองปีโรชุดเด็กคือพิเศษเลย ดูเรื่องแต่สิที่นี่ว่าอย่างเดียวที่อาหารก็ชีวิตเราตัวเราท้าวกุบิวนี่เลยขณะกุบิวท้าวกุบิวลาเลยบ่
Eri ara zayudia. Arau tapi tada ara tiri kalu sobi. Di ara gu mibiu biu ma. Terwahari ha di sini nyarelu. Di ara yu ya taupan kunyi mua. Mio chalai de kama. Di lupsi di lupiore. Ero suwado luri edo do. Tapi biu jam siu. Luri le aku nene seni sala jam nene. Seni sala kau ni dong sini. So, what do we call that? Palmure. Palmure, Lucy. Paye, Tadamashi, Kamasayu, Madi deuce, Eddie Paha, Muye by Tayo Dale, Duga Kamasayu de la Duma Sidney, Arazayo de la Sim, Uruzayo de la Sidney. Eddie Chema, Di Muega Paga Nibiro, Muego Aharapsi de la Luso. At that shinny room, one of Pisi would it. Pati dobi sure kajano. Tua Muye a drenga aharane to a bounce up bureau. Muye a deshimu de arapsha dobi. Shoot it a mu tolo nine to lusur. Shinny de no mapshiti will be your. Shinny de no ahara um shusidu. By denny no demamoli. Ahara um tol de ulu. Eddie go salade the rawa ti dobi suruma. Tolo de bounce up bureau. Dutanamashire, Uruza yone, the Aharane, Bonsa Bido, a drink of Aharane, Ma Aharaza, sore, Ahara jump, chitta, yoke the mule, top be the body. Then she did her mote. Dilusura. Ero di yodiha. Kamaza yodiga, bridriga, sabido chitta. Sedaza yodiga, breathery, non but ma boing at Savido Chute. Uruza yodiga, mimi a tikana lusoro. Breathery say ye tikana, not two pipid, not two pite tikana and a sabido. Pite so yo sing of yomesui. Gamaza yo bido, Uruza yo lare. Uruza yo bima, sedaza yo lare. Sedaza yo la bidoma, aharza yo lare, look. Rubatan di yodi a pissing. ဒီလိုမှတ်သားနိုင်ပါတယ်ဘောနော်ဘဝဘဝတစ်ခုမှာဘုန်းကြီးတို့ဘဝမှာကံစားယုတ်ကစတင်တယ်ကံညောင်ဖြစ်တဲ့ယုတ်ဒီနဲ့စတင်ပြီးတော့ဒုတိယဥရုဇာယုတ်ဒီဖြစ်လာတယ်တတိယစေတဇာယုတ်ဒီဖြစ်လာတယ်စတုထကြတော့မှအာရဇာယုတ်ဒီဖြစ်လာတယ်လို့အဲ့ဒီယုတ်အစင်တွေဟာအကြောင်းအကျိုးဆက်နွယ်ပြီးအပြန်လန်ထောက်ကူဖြစ်ပြီးတော့ ဘဝတစ်ခုရှင်သန်နေအောင်ပံ့ပိုးနေကြတယ်လို့တိပ္ပဏီတွင်ရည်ကြီးပေါ်မှာရှင်သန်ပြီးတော့နှစ်စဉ်အပွင့်နေအသီးတွေနဲ့ဝေစားပြီးအကိုင်းခက်တွေနဲ့နေတယ်လို့ပဲဘဝတစ်ခုမှာဘုန်းကြီးတို့တွေကံဆိုတဲ့ရေတောင်းမြစ်မပြတ်သေးသမျှဒီလိုပဲရှင်သန်နေတယ်လို့သိရပါတယ်ပေါ့နော်ကဲဒါကရုပ်ကိုလေးလာသုံးသပ်မှုတွေကိုဒီမှာပဲအဆုံးသတ်ပြီးနောက်ဆက်လက်လေးလာစရာတွေရှိတာဟုတ်တော့ နောက်ပိုင်းကျတော့ဆက်လက်လေ့လာကြဖို့ခုဒါယုတ်ကိုကမ္မထန်ရှုဖို့အတွက်အခြေခံအားဖြင့်တော့ဒါလုံလောက်သွားပြီလို့ဆက်လက်ပြီးတော့လေ့လာထားဖို့မှတ်သားထားဖို့ပေါ့နော်အဲ့တော့နံပိုင်းကိုသွားကြရအောင်နာမပရိက္ခာနန္တရားကိုမှတ်ယူခြင်းနန္တရားကိုမှတ်ယူခြင်း ယုတ်နံနှစ်ပါးယုတ်နံနှစ်ပါးနဲ့ဘုရားဘာသာဝင်ဒီအမြဲတမ်းကြားနေရတယ်နာမရူပပရိစေတနာယုတ်နံဆိုတာအမြဲတမ်းကြားရတယ်အဲ့တော့နာမပရိက္ခာနန္တရားကိုမှတ်ယူရမယ်ဟုတ်ပြီနာမဆိုတာဘာကိုပြောတာတော့အာယုန်တို့ညွတ်ခြင်းဥလှဲ့ခြင်းတိခြင်းတဘာဝတရားလို့ဒီလိုဆိုလိုတယ်နော်တဘာဝရှိတရား ဘာဝရှိတရားရပင်းဖို့ဘာဝရှိတရားနာမရဲ့ literal meaning ကတော့အာယုန်တို့ညွတ်ခြင်းအာယုန်တို့ညွတ်တယ်ဆိုတာဟိုဘယ်လိုနားလည်ရမလဲလို့ဆိုလို့ရှင်ဥပမာမဲ့တိတ်ဆိတ်ငြိမ့်သက်နေတဲ့အချိန်လေးမှာကိုယ့်ဘာကိုတစ်ခုစဉ်းစားနေတဲ့အချိန်လေးမှာကြည့်လေအာယုန်ဆိုတာအစ်စ်ပေါ်လာလို့ရှင်အဲ့နောက်ရောက်တာ ကိုတယောက်တည်းအိမ်ထဲမှာနေလို့တိတ်ဆိတ်ငြိမ့်သက်ပြီးတော့တစ်ခုခုစဉ်းစားနေတဲ့အချိန်မှာတဏှာကထောက်ခံတဲ့အတန်လေးကြာရင်စိတ်ကအရိရောက်သွားတာ
Era ayonshi yago nyote lu sure debe gu piora. No? Anan liya ele, anan yara si yaudara. Takugu pia wemelane ayon de kuga pia wemla biro, lomula rane de vaine, eribe gu sega yaudara. Ayon gu lambiro, shoot at it the ball. Na masura, ayonshi yago, mira nyote nirelu, ule nire. Ayo pipola in tea like this, so that the woe da namalo de lucora. Era goe Yamabi, my nama, nan loe de ucola. Eri nama surahare. Say net, say the tailu, nakushi de head. Say da, say the diga. Say sura, pago biora donso. Ayo teaching the bawa she de ya. Ayo tea de bawa she. Say, did he say that? I own tea, Lucere Niama. Pinya tea, a di mula. Tea, tea, so I'm yada abje. Pure a tea. Do they pure a ink adiva and adiva, a pure a tea, sure. A di muti on Lalaza. Ti say a dia. Ti amu, sura popure. I own go pine nine, the bawa leo pure. Saturday, be the I own pana. Say a panite. Panyu de the wally. Dajama Sabi Jangama, Didi Chaja Yetare. Aramana, Wisana, Saint Diti, Wisana Diti, said. Ayongo, Tita Doja, said Lu, Suraha, Nyandi Tita Adimium Hofu, Dua Nyandi Dioma, Hofu. Ayong Yayu Mu Lego, Diniama, Ayong Dide Lupiora Hare. ဒီလိုက်တဲ့ဆိုအာယုံကိုဖမ်းယူလိုက်နိုင်ပြီပေါ့ဖြစ်ပေါ်လာတဲ့အာယုံကိုစိတ်ကဖမ်းလိုက်တာအဲ့တော့တိဘုဆိုတာအလုပ်တွေဆက်လုပ်ရမှာသူကဖမ်းယူလိုက်တယ်အာယုံလေးတစ်ခုလမ်းဖမ်းလိုက်တဲ့သဘောပဲအဲ့ဒီစတင်ဖမ်းလိုက်တဲ့သဘောလေးကိုဒီစိတ်တလို့ခေါ်တယ်အဲ့ဒီစိတ်တဆိုတဲ့အသုံးလေးမှာသုတ္တံပါဠိတော်မှာရောအဘိဓမ္မာမှာရော စိတ်တာဝိညာဏမနယံစိတ်တံတံဝိညာဏယံဝိညာဏတံမနောဆိုတဲ့ဒီတုတ်တန်တစ်ခုမှာဒီလိုဆိုထားတယ်စိတ်တာဝိညာဏမနဒီလိုသုံးခုဆင့်ထားတာတချို့ကြတော့အဲ့ဒါတွေကိုထူးခြားတယ်လို့စိတ်တာကပြောတဲ့စိတ်က တကယ်အခြေခံတစ်ခုသာလင်ဖြစ်တယ်လို့ဒီလိုယူပြီးတော့ဝိညာဏဆိုတာဒီတဲ့ပို့ပြီးတော့လှုပ်ရှားလာတယ်မနဆိုတာဒီတဲ့ပို့ပြီးတော့သိလာတယ်လို့ဒီလိုအတိတ်ပဲကောက်ယူတဲ့ပုံစံတွေလည်းရှိတယ်သို့တော်မြတ်စွာဘုရားကတုတ်တန်ပါဠိတော်ဒီမှာရောအဘိဓမ္မာမှာရောဒီစကားလုံးကိုလှည့်လည်ပြီးတော့သုံးသွားတာလှည့်လည်ပြီးတော့သုံးသွားတာစိတ်ရဲ့ဟိုတွေနေ ควอลิตี้တွေနဲ့ပတ်သက်ပြီးတော့ဒီစကားလုံးနဲ့ခွဲသွားတာတော့မရှိဘူးမရှိဘူးသို့တော့စဉ်းစားကြရတကူကမနောဓာတုလို့မနောဆိုတာနဲ့သုံးပြီးတော့အာသိပ္ပရှိတယ်အောင်မနောဓာတုလို့သုံးပြီးတော့သူ့ရဲ့အာကောင်းလာတာကြတော့မနောဝိညာဏဓာတုလို့ဆိုပြီးတော့ဝိညာဏပါထက်ပြီးတော့သုံးထားတာလည်းရှိတယ်ဒါတွေကအကြောင်းမဲ့သုံးတာတော့မဟုတ်ဘူးအကြောင်းမဲ့သုံးတာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့အတိပ္ပယ်ရှ
ပို့ပြီးတော့သိတယ်ဆိုရင်အဓိပ္ပာယ်နဲ့မနောဝိညာဏဓာတုလို့သုံးသူကြတော့ပို့ပြီးတော့သိလာမနောဓာတုကအာယုံကိုရပြီးတော့အစခြေခံမြတာဖြစ်ပြီးမနောဝိညာဏဓာတုကြတော့အာယုံနဲ့လှုပ်ရှားမှုတွေဆက်လက်လှုပ်ဆောင်မှုတွေဖြစ်ပေါ်လာသည့်အတွက်ကြောင့်စိတ်ရဲ့လှုပ်ရှားမှုတွေကပို့ပြီးပြင်းလာတယ်လို့ဒီလိုပြောတယ်နော်တိုးတော့ဝိညာဉ်နဲ့ခန္ဓာလို့သုံးလိုက်တဲ့အခါကျတော့လေ အလုံးကိုခြုံလိုက်တာပဲသင်္ခါရပစ္စယဝိညာဏလို့ပြိဿသမုပ္ပါဒ်သုံးလိုက်တဲ့အခါမှာလေဒီဝိညာဏဆိုတဲ့စကားလုံးဟာတရေလေးကိုရင်ရည်ရွယ်တာမဟုတ်ဘူးဒီနေရာမှာတော့ဒီသင်္ခါရပစ္စယဝိညာဏလို့ဆိုတဲ့နေရာမှာသင်္ခါရကိုကံယူပြီးတော့ဝိညာဏကံရဲ့အကျိုးဖြစ်တာတွေအကုန်လုံးကောက်ယူတာလည်းရှိတယ်ပေါ့နောက်စက္ခုဝိညာဏသောတာဝိညာဏကာနဝိညာဏဇီဝဝိညာဏတွေသုံးတဲ့အခါကျတော့
ဒီမြင်သိစိတ်ကလေးကိုပဲဝိညာဏလို့သုံးထားတာလည်းရှိတယ်ပေါ့အဲ့တော့ဒီတောင်းလေးတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားမှာဖယ်လွေကြီးရွယ်ချက်နဲ့အသုံးပြုတယ်ဆိုတာဟိုဒီတွေချာချာရှင်းပြလို့ရမှာသို့တော့ဘုန်းကြီးတို့တွေရီဆာ့ချ်လုပ်ပြီးတော့မြတ်စွာဘုရားရဲ့အာဘော်ရအောင်ဟိုရီဆာ့ချ်လုပ်တဲ့နော်ပေါ့နော်ရီဆာ့ချ်လုပ်တဲ့ ဘာကြောင့်ဒီလိုသုံးထားတာလဲဆိုတာကိုအထောက်အကူတွေရှာကြံပြီးတော့လုပ်မယ်ဆိုလို့ရှင်တော့မြတ်စွာဘုရားအမှတ်တမဲ့သုံးထားတော့မဟုတ်ဘူးအကြောင်းတစ်ခုတော့ရှိလိမ့်မယ်လို့ဒီလိုယုံကြည်ရတယ်ပေါ့เนาะအကြောင်းတစ်ခုရှိတယ်အဲ့တော့စိတ်နဲ့ပတ်သက်ပြီးသုံးထားတာတော်တော်များများ general point ပေးခြင်းလို့ရှင်တော့စိတ်တလို့သုံးထားများတယ်ဗျာစိတ်တလို့ဆိုတာဟာအခြေခံနေမကဘူး အခုဒီအပြီးတမမှာသုံးတဲ့စိတ်တဆေရတိကလို့ဆိုတဲ့စိတ်ကြတော့တကယ်အခြေခံပိုင်းလေးကိုရင်ညွှန်းတာဒါအခြေခံပိုင်းလေးတွေရင်ညွှန်းတာစေရတိတွေမပါတဲ့စိတ်ကိုရင်ညွှန်းတာအဲ့တော့ဒီစကလုံးတွေရဲ့ဝဟာရတွေရဲ့သူ့နေရာနဲ့သူယူရမှုသူ့ရဲ့ကန့်တတ်ချက်တွေရှိမှုဆိုတာတွေကိုတော့အထူးသတိထားပြီးတော့ ပြောကြရတယ်ပေါ့ဝိသုဒ္ဓိမက်မှာတိလေပဋိဋ္ဌာယနရောတပ္ပညောစိတ်တံပင်ညင်စဘာဝယံဆိုတဲ့နေရာမှာလေစိတ်တံလို့ပဲသုံးလိုက်တယ်မြတ်စွာဘုရားစိတ်လို့ပြောတယ်အဲ့တော့ဒီစိတ်နဲ့ဟောတယ်တူလားလို့ဆိုတော့မတူဘူးဟိုစိတ်ကတမာတိကိုရည်ညွှန်းတာတူတာနော်တမာတိကိုရည်ညွှန်းတာတမာတိကိုပွားအောင်လုပ်ခိုင်းတာ အဲ့တော့မြတ်စွာဘုရားရဲ့အတုံးတွေဒါကြောင့်မလို့အထက်ကရာတွေကဖွင့်ဆိုပြီးတော့ပေးရတာဒါကတော့လူတွေအတုံးနဲ့ဝေါ်ဟာရရဲ့အားနည်းချက်လို့ပဲပြောဟောဟာရဆိုတာဒီပြောတဲ့တိုင်းတစ်ခါတည်းလေယူလို့မရဘူးလေဥပမာမဲ့ထမင်းချက်တယ်ဆိုတာထမင်းချက်တာမှမဟုတ်တာချက်တာဆန်းချက်တာပဲသို့တော့ဆန်းချက်တယ်လို့မပြောဘူးထမင်းချက်တယ်လို့ပဲပြောလိုက် ထမင်းစားတယ်ဆိုတာကြတော့ထမင်းကိုစားတာဟုတ်တယ်အဲ့ဒါကြတော့ထမင်းတားရဲ့ထမင်းချက်တယ်ကြတော့ထမင်းကိုချက်တာမဟုတ်ဘူးတကယ်ကထမင်းမဖြစ်သေးခင်ဆံကိုချက်တာကိုချက်တယ်လို့ပြောတယ်သို့သောဆံချက်တယ်လို့ပြောရင်လူတွေမှာရည်စရာဖြစ်နေပြန်ဟိုစကလုံးအနေထားတွေကိုပြောပြတာပါစကလုံးနေထားတွေအဲ့လိုရှိတယ်ပေါ့အဲ့တော့ဒီနေရာမှာစိတ်တလို့ဆိုတဲ့ထဲမှာဝိသုဒ္ဓိမဲ့စိတ်တဆိုတာ ဒီတမာတိကိုရည်ညွှန်းတယ်ဒီနေရာစိတ်တာဆိုတာအာယုံကိုဖမ်းယူနိုင်စွမ်းရှိတယ်အာယုံကိုရယူလိုက်တဲ့အခြေခံသဘောတရားလေးကိုရည်ညွှန်းတယ်လို့ဒီလောက်ဖဲဒီမှာတော့မှတ်ရမှာပေါ့နောက်စေတသိက်ကစိတ်မှဖြစ်ခြင်းစိတ်နဲ့ပေါင်းစပ်အလုပ်လုပ်ခြင်းတဘာဝရှိတဲ့တရားစိတ်ဖြစ်လိုက်တာနဲ့တပြိုင်နက် သူတို့ကတွဲဖက်ပြီးတော့စိတ်မှာပေါ်လာတယ်စိတ်မဖြစ်ရင်တော့သူတို့မဖြစ်နိုင်ဘူးစိတ်ကနေတဆင့်ပေါ်ပွားလာတဲ့အရာတွေဒါဖြစ်တယ်ပေါ့အဲ့ဒါကိုစေတသိက်စိတ်ကိုမှီပြီးတော့ဖြစ်တယ်လို့ဆိုတာစိတ်မှာဖြစ်ခြင်းစိတ်၌ပေါင်းစပ်ပြီးအလုပ်လုပ်ခြင်းရှိသောတဘာဝတရားလို့ဒါကိုဘုန်းကြီးတို့အနေနဲ့ပို့ပြီးတော့ထင်ထင်ရှားရှားတွေးတောမိတာတော့စိတ်ဆိုတာဘာနဲ့တူတုံးဆိုရင်လူရဲ့
ဒီလိုသဘောပေါ့ဥပမာလူတကုတ်လုံးဒီလူတွေမှာပင်မဘောရီကြီးရှိတယ်အဲ့ဒီပင်မဘောရီကြီးမှာအာယုန်တွေကိုဖမ်းယူနိုင်တဲ့မျက်စိနားနာလျှာကိုယ်ဆိုတာတွေပါတယ်ပေါ့အဲ့ဒီဟာတွေနဲ့စေတသိက်တွေနဲ့တူတယ်သံလုံးတကောင်မှာဆိုလို့ရှိရင်လေသူ့ရဲ့ခန္ဓာကိုယ်ဘောရီကြီး ਨੇ သူ့ရဲ့လက်တံတွေပေါ့ဖမ်းယူတယ်လက်တံတွေအဲ့ဒီလိုသဘောမျိုးအသွင်ဆောင်တယ်ပေါ့အသွင်ဆောင်တယ်အဲ့ဒါကြောင့်မို့လို့တခါတရံစေတသိက်ကဆိုတဲ့စကားလုံးကိုပါဠိစာပေမှာမူလတ္တိကကျမ်းမှာဖွင့်တာပါတော့ဆိုစိတ်တကရိယာလို့စိတ်ရဲ့အပြုအမူများလို့ဒီလိုဖွင့်ဆိုထားတာရှိတယ်စိတ်ရဲ့အပြုအမူတွေစိတ်ရဲ့ activity တွေပေါ့
mental activity. English is not a kind of cerebral. Mental activity is not a kind of mental state. It is not a kind of mental state. It is not a kind of mental state. It is not a kind of mental state. เออสิทธิ์เยสิทธิ์เตยสิทธิ์สุราเป็นมาอาชีกาอายุงูยาอยู่ละสิทธิ์เตยกาอายุนี้เนี่ยเลิกเลิกจ่าละสุปองบีสิทธิ์เนี่ยด้วยเพื่อพี่เราเลิกเลิกตัวละดีไอ้ที่ที่เราตัววัดยานักคุ้มสลงกูไปนามาลูกขอเลยไอ้เราสิทธิ์จะเอางูมาเลี้ยงกันสิทธิ์เตยที่กูจูดินบีเราเลี้ยงจีจ่ายาวไปพี่เราสิทธิ์เตยที่กูยินเลี้ยงเราสอง เสียดที่เนี่ยชุดของงานนี่จีบีเรามาเสียกูตั้งมาพิจารณาพิจารณาเสียสุราผิวยองลบยาวปะปัตตระมีดันไปคุยเสียดเต็นซ่าข้ออาการนุกเกหิอุปกิเลติอุปกิเลตเสียสุราผิวเสียไหมเสียสุราโอ้ผิวนี่เด็ดเดียวผิวเด็ดแต่เด็ดเสียดผิวเด็ดแต่เด็ดเสียบีเราผิวปอล่าเด็ก ยินวันสิระเดียร์ที่จังนะเสียหาอย่างมีผิดตัวอะไรหรือเปล่าเสียกูอย่างสูรอะไรกันเสียเดียร์ที่กันเสียกูอย่างสูนี่ละลูกเสียหาผิวเดียร์แต่เสียเดียร์ที่กันเสียอย่างสูบีนี่เดียร์อะไรผิดเลยเนาะเอเดลูตบบ่าวทามาเสียกูผิวเสียงลูกอเมริกาไปลูกผิวเสียงลูกอะไรสาวตบบ่าวเนาะเราเนี่ยสาวยาเลยแต่ขาดยังกู ที่เสียจังหัวเรื่องขามาตัวที่แสดงกูไม่ใช่ที่ตัวจังนั่นเดียร์ที่กูหัวเรื่องขามาเต็นซาร์เรสักหลงนี่เนี่ยเปียบยาละน่าเลยเอาเปียบยาเลยไอ้ที่ตัวดำมาสิปปัตตระมีดันไปคุยเสียดังสาวสาบีดันเปียบมาสิเสียเลยอะปปัตตระเปียบเปียบเปียบอย่างเล่นนี่เลยสาวแต่ช่วงแต่แกกูเสียเลยอะเพื่อเพื่อต้องนี่เลยลูกที่ลูก เดี๋ยวเมตาฟอริกเกตัมก็สุราบิวะเดี๋ยวเราอีกจุดหนึ่งเราไม่ยากหรอกนะเสียหาอย่างเบสิมเลยอย่างเช่นมีอะไรมาบ้างเนาะแต่ว่าเสียหาผิวเรือลุสุลุเรตบ่เวียสับเนี่ยไอ้เดี๋ยวช่วงปปัตตระมีดังหัวจีบิวะเสียอย่างงูเสียกูบิวะเปียร์ละเด็กเขยอดีตยานเนี่ยมาหัวเสียกูมีอะไรลุเรติลุเปียร์จ้า ถ้าเราดูจีเรียมีแม่พิมพ์มาบ่เนาะดูจีเรียมีแม่พิมพ์มาบ่เราไม่ทราบว่าสุลูราหรอผิวเรือหรือสุลูราไหมเพียร์ยาวไหมผิวเรือบ่มายองสุราจีเป็กกงเนาะไอ้เราใส่สุราผิวเรือผิวเรือบ่มาเมื่อเดียวยองนี่ลายเมื่อพิมพ์ตัวมาไหมแต่ช้ายองนี่ลายลุเชนแต่ช้ายองนี่นะยองสุราไหมพิมพ์ที่เราสุลูเรตบ่เอาไหม เอ้อเสียดีเดียสิกูยองโซนี่ละสิโรเอริยองโซนี่เดียเสียดีเดียจังอย่างลีลาโอเคอันนี้ปองสันนี่เดียเสียดีคนเดียวสิเนี่ย mind plus no consciousness plus พัฒนาวิรณาติญญาเสียนะอีกก็จะชีวิตเดินเรียสุดท้ายแล้วเอ้อตัวนี้ที่ลีปองไล่เมื่อสิสิลีกูพูดท้าบีโร เสด็จได้คนละคู่กันยันนี่เลยเออสิ่งเหล่านี้บริเนตูเลยเสด็จได้คนละคู่กันตัวเองออกงานนี่เนตูเลยถ้าเรื่องปงพอจีละแต่อังกฤษนี่เนี่ยปงพอจีไรเดียกข้าจะรอสิ่งเหล่านี้เชื่อกันมามาโอ้พี่ปอนี่เลยเสด็จได้เดียคนละมิวสิเลยเออคนละมิวปองไรเดียกเสกุเออสิ่งคู่ที่แต่ยูนิตี้ออฟ8 ยูนิเพตัวมอลิจูโลเปียนเปียวตะคุตัวเอ็งว่าไหมนันเดียสุระที่สิกุปองสัตถามานันเดียพี่เดที่สิกุเรย้อนเนบีนันเดียไม่พี่ผู้ลุอินทิเบสีบอกไหมเจ้าดงอะไรสิกุไหมนันดงอะไรนันจารอะไรสิกุไหมลุอันนี้จะเชนีตะคุอะสิกุชินเอลุแกสิกุพี่ปองนี่เดียวจี้อ่ะ ใส่สุระอายุเนี่ยลดลงจ้าละอายุเนี่ยลดลงได้ตัวแกสัวจุปูบีรถเทียนชาเอาเสด็จได้สุระเล็ดดังเลยดีเหตุภาวะอุจิ
Say Suraga Ayo Pane Sura. So I do Hoyo de Ri, the Zona Ku, Eugene, Lemabalo, Yulomia. Oh, Leha, Lan Yud at the ball there. Lambido soaking at the ball. Yes, he got Mina Naga at Tanjara. Oh, do Inga Yadine, Sabido Dwar at the ball, the detail. Edima Saint Net said that they did drop a bit of Lolo Bonchi. Sika, I am the man, Surekama. Chi, I only the coo. Saint Net, I only that set the visa. Set the piraga with the rose, Pada. Tayamo Pada, Gandaklo Pada Pianya. Saint Net, I own set the pira. Saint Net, I own La Tehan piraga. Set the light, Pada, set the era. Pada said the lavido, Ayum ye yanago, Kanzaraga, Wirna. Kanzare sura, a twitchum yador. Experience loop yon. Twitchum yador, titora. Ayumu titora. Ayumu titora. Wirna. Mata laitaga, tinya. The Vava diari, along Lolo Nayo. D. Don't I be need a sirena? Do go dile, low sound, eh? Janare go leve, science and gazarima, added the option neon to a don ali, inajigo, tolu be need sirena. Are you in the cook de boma? Soup don on, egagata. Are you in the cook de boma? Soup be da, egagata. Tata be the pintai on. Sons of Bira, Sivi Dendri, Sivita. Ayon Begu, Ule Benita, Manadi Garal. Oh, Dikonakune, Bonsale de Kama, say her. Ayon Boma, Jesare, Sure, and Italiku Yazot. Pata Mabaye, Massetu and Naimu, Wirena Mabaloche, Ayonu. Makanza Naimu, Madishi Naimu, Tinya Mabaloshi, Naudaka, Mami Mam Hohu, Madatare, Sirena Mabaye, Daria, Swan Aria, Bibam Hohu, Ikagada Mabayele, Ari Susi Mu Shibam Hohu, Siwita Mabayele, Shinta Mupshimam Hohu, Mandadigara Mabayele, Udija Shimam Hohu. Upon like there, Kajara, Tidavawa diaria, Ayun the Kuboma, Supi Lolo Jare. Sansom Moody at the Kunet looked her, I own the cool rebel, my little jatta. Yes, he got Saint Ayo Mielay, Saint Ayo Boma di diari, soupy lojat. Soupy lojat. A soup lo de kama, the Cardian Gamatan shoe de kama, di shikulo, shoe names on the shoe. Machide Cajaro, the Caraca, Pada yed the Bawa, Tin Shalu, Pada, we should do yame. The Caraca, weed and I yed the Bawa dia, Bovio Tin Shadi de ya, weed and I will Gamatan shoe jat. Did a solo rap or no? At all. Say ye, Janari Jarra, say ye, Losha Muri Boma. Tilu Dajara. Say Kalita Kua, Agulu, Ayo Nep, Setta Bido, Lolo, Lona Muya Dre. Do ye Ayo Nep, Badabi, a Lolo de Letani or Organi Neduga, Setta Bido, Losha Ni Lu, Tilu Yolo Yar. Do the cool air solution to Malona. Lona. Tia, Tisha Kurega. Tisha Didi Baba in Le, say the Kure, Mamma Swan's home. Alum Bonai Ma, Daya. I owe Dinine had a cupia larago. Seka, Tidwar. Padaga, Ayomo, set the bede. Weiranaga, Ayoye, Yadago, Tibede. Tinaga, Mada bede, Sirenaga, Swan Ari, Tute Sire. Now, Igagadaga, I own the Kureboma, Suicide Dazide, Siwitaga, Shinta, Pialla Nizide, Maladigara, Udije, Petare, Soro, Dari Ponsa Lade, Kajarama, I own Udide, Sura de Kupchela. Dadi Swana, a Nezome, the Lone de Medi, Ku, Canelude, Dide, a Dimuti, Mayo Deu. Di Shikunede, Dide Luma Bioja, Mabion Nine Deu. Ayo yare lulo pe pionu yare.
ဘုမမေအခုပြောနေတဲ့မြင်သိစိတ်တို့ကြာသိစိတ်တို့နံသိစိတ်တို့လျက်သိစိတ်တို့ထိသိစိတ်တို့ဆိုတာဒီရှိခုပဲရှိတယ်သူတို့เนาะဒီရှိခုဆိုတော့သူတို့မှာဘာတွေလောဘတွေလည်းမပါသေးဘူးဒေါသတွေလည်းမပါသေးဘူးဉာဏ်နဲ့အတွေးတွေလည်းမပါသေးဘူးအာယုန်နဲ့ဆက်သွယ်ရယုံလေးပဲရှိသေးတယ်ဘာမှမလုံးနိုင်ဘူးဘာမှလုံးနိုင်စွမ်းမရှိဘူးเนาะဒါအနေအဆုံးအဆင့်ဒီလို အတိတရားဟာအခုလိုနေဆုံးအဆင့်ကနေအာယုန်တစ်ခုကိုဟောဒီလက်တံလေးနဲ့ဆက်သွယ်ပြီးတော့တည်တယ်ဆိုတာလေးတစ်ခုပဲရှိသေးတယ်။နော်။အဲ့တော့ဒီသဘောလေးတွေကိုဘုန်းကြီးတို့စဉ်းကျင်စဉ်းစားခြင်းအာယုန်တစ်ခုတည်းပေါ်မှာစုပေါင်းပြီးတော့ function တွေအားလုံးစုလုပ်တယ်။ဒါကစဉ်းစားကြည့်လို့ရှိရင်သိပါတယ်။ကားတစ်စီးမောင်းနေတယ်ဆိုလို့ရှိရင်လေဘိန်းကလည်းဘိန်းအလုပ်ပဲ။အင်ဂျင်ကလည်းအင်ဂျင်အလုပ်ပဲ။ဘက်ထရီကဘက်ထရီလုပ်။ဘော်ဒီကဘော်ဒီလုပ်။ ဒရိုင်ဘာလို့ပေါင်းစားလိုက်တဲ့အခါမှာကိုလိုချင်တဲ့နေရာရောက်တာလေတခုတည်းဆိုရောက်ကုန်မြောက်နော်အားလုံးပေါင်းလိုက်တဲ့အခါမှာရောက်တာဘုန်းကြီးတို့စာအုပ်ဖတ်တာတောင်းပါပဲပေါင်းနေရတယ်မဟုတ်လားမျက်စိကစာအုပ်ကိုမလှန်နိုင်ဘူးလေလက်ကလှန်ပေးရတယ်နော်သူစိတ်ကတိပေးရတယ်မျက်စိကကြည့်ပေးရတယ်ဆိုတာစုပေါင်းပြီးတော့အလုံးလုံးနေတယ်ဆိုတဲ့သဘောတရားတွေဘုန်းကြီးတို့စဉ်းစားကြအဲ့ဒီသဘောတရားတွေ
ตินคาราอัตตะทุบล่ะตินคาราဆိုတဲ့တရားတွေဟာတဲ့သူ့ဘာသူနေလို့ရှင်ဘာအားမှမရှိဘူးဘာစွမ်းရည်တတ္တိမှမရှိဘူးပေါင်းလိုက်တဲ့အခါကျတော့မှစွမ်းရည်တတ္တိတွေဖြစ်လာတာတဲ့ဒါကြောင့်စပရိတ်လုံးလိုက်တာနဲ့ခွဲခွဲခြားလိုက်တာနဲ့တကယ်နဲ့အကုန်လုံးပုံကြသွားဘာမှမရှိဘူးရိုဘော့ဆိုတဲ့စက်ရုပ်လေးကလည်းဒီတိုင်းပဲနာရီတွေလည်းဒီတိုင်းပဲလို့ဒီလိုမှတ်ရအေးဒါကြောင့်မို့တဘာဝတရားတွေ
วิปัสสนาญาณมิมิรู้อติญาณเนี่ยโตเตะเมียนมาลาสิနိုင်ပါတယ်ဒါကြောင့်မြန်မာအောင်ကြိုးစားအားထုတ်နိုင်ကြပါစေ